မောင်နှောအကြမ်းဖက်မှုပါဝင်ဘဲအကြမ်းဖက်မှုကိုမဆိုအပြင်းထန်ရှုံချပြီးလက်မခံကြောင်းပြည်တွင်းမှာရှိတဲ့မွတ်စလင်ရပ်ဖက်အဖွဲ့အစည်းတွေနဲ့အစ္စလမ်သာသနာရေးကောင်စီဌာနချုပ်ကပြောဆိုလိုက်ပါတယ်လေးလေးမွန်သတင်းပေးပို့ထားပါတယ်ခင်ဗျာရခိုင်ပြည်နယ်မောင်နှောခရိုင်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးလူမှုမဟာမိတ်အဖွဲ့နဲ့မြန်မာနိုင်ငံမွတ်စလင်ရပ်ဖက်အဖွဲ့အစည်း6ခုတို့ကအောက်တိုဘာလ12ရက်နေ့ကအကြမ်းဖက်မှုတွေကိုကျူးလွန်သူဘဲအဖွဲ့ကိုမဆိုအပြင်းထန်ဆန့်ကျင်တယ်လို့ကြေညာချက်ထုတ်ပြန်ထားပါတယ်ဒီတနင်္ဂနွေလုံးမှာကျွန်တော်တို့အကြမ်းဖက်ဝါဒရှိနေတဲ့များတော့ကျွန်တော်တို့ပြည်သူတွေအများတန်းဒုက္ခခံစားနေရမှာပါအဲ့ဒီတော့ကျွန်တော်တနင်္ဂနွေလုံးအေဂျင့်စီခြင်းနဲ့တည်းတနင်္ဂနွေလုံးမှာရှိတဲ့အကြမ်းဖက်သမားတွေအားလုံးရှုံချပါတယ်ရှင်ပြီးမှလို့ရှင်ပြည်သူအနေနဲ့ကလည်းဘာကူညီရမလဲဆိုရင်တကယ်အကြမ်းဖက်သမားဘယ်သူလဲဆိုတာသိရင်သူတို့ဖော်ထုတ်ပေးဖို့တာဝန်ရှိပါတယ်ဒါအပြင်အစ္စလမ်သာသနာရေးကောင်စီဌာနချုပ်ဥက္ကဋ္ဌကလည်းဘယ်အဖွဲ့အစည်းကကျူးလွန်နေဆိုတာအသေးစိတ်မသိရသေးပေမဲ့အသက်ပေးသွားရတဲ့နိုင်ငံဝန်ထမ်းတွေအတွက်မိသားစုနဲ့ထပ်တူစိတ်မကောင်းဖြစ်ရကြောင်းနဲ့အစ္စလမ်အဖွဲ့ကြီး၅ခုလုံးကအကြမ်းဖက်မှုကိုလုံးဝရှုံချတယ်လို့ပြောပါဗျ။ကျွန်တော်တို့နိုင်ငံအတွက်ကာကွယ်နေတဲ့ပုဂ္ဂိုလ်တွေအသက်ဆုံးရှုံးရတယ်။ဒါတော့ဖြစ်ရင်ကျွန်တော်တို့အင်မတန်မှယူကြုံမရဖြစ်တယ်ပေါ့နော်။နောက်ပြီးတော့ဒီအကြမ်းဖက်မှုကိုဘယ်သူပဲကျူးလွန်ဘယ်ဘာသာဝင်ကပဲကျွလွန်ကျွလွန်ဘယ်လူမျိုးကပဲကျွလွန်ကျွလွန်ကျွန်တော်အကြမ်းဖက်မှုကတော့ဆက်ဆုပ်တယ်ကျွန်တော်တို့ယွန်ရှာတယ်ကျွန်တော်လုံးဝလက်မခံဘူးအစ္စလာမ်သာသနာမှာလည်းဒီအကြမ်းဖက်တဲ့ဝါဒကိုအစ္စလာမ်သာသနာကအားမပေးဘူးအစ္စလာမ်သာသနာကအကြမ်းဖက်တဲ့ဝါဒကိုလည်းရှုတ်ချတယ်ထို့နည်းတော့မယ်ကျွန်တော်တို့ကအစ္စလာမ်သာသနာဝင်များအနေနဲ့အတော်ဝင်ရှိတဲ့အစ္စလာမ်သာသနာရဲ့အဖွဲ့အစည်းတွေအနေနဲ့ကျွန်တော်တို့တာဝန်ရှိတဲ့ပုဂ္ဂိုလ်ကပြောရမယ်ဆိုရင်တော့ဖြင့်ကျွန်တော်ဒီအကြမ်းဖက်တာကိုကျွန်တော်လုံးဝလက်မခံဘူးပြီးခဲ့တဲ့အော်တိုဘာလ9ရက်နေ့ရခိုင်ပြည်နယ်မောင်နှောခရိုင်မှာနေကြားဆောင်ရဲတပ်ဖွဲ့ဌာနချုပ်နဲ့နယ်မြေစခန်းကိုတိုက်ခိုက်ခံရပြီးရဲတပ်ဖွဲ့ဝင်9ယောက်ကြဆုံးခဲ့ရပါတယ်ဒီတိုက်ခိုက်မှုကပြည်တွင်းမွတ်စလင်လားမောင်နှောဒေသခံလားအိမ်နီးချင်းနိုင်ငံကလားဘယ်ကလာမှန်းမသိရသေးတာကြောင့်နိုင်ငံတော်ကမထုတ်ပြန်သေးပေမဲ့လည်းဝိုင်းဝန်းစုံစမ်းနေတယ်လို့လည်းဆိုပါတယ်ကျွန်တော်တို့အနေနဲ့ဒီဟာတွေအားလုံးကိုတရားဥပဒေရှုထောင့်ကနေပြီးတော့အမြန်ဆုံးเนาะပြင်းအရေးယူနိုင်ဖို့ကျွန်တော်တို့ကျိုးစားနေတဲ့အခါမှာကျွန်တော်တို့ဟာနိုင်ငံသားတွေပြီးပြီကျွန်တော်တို့နိုင်ငံတော်အစိုးရနဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်များအဖွဲ့အစည်းများနဲ့အတူကျွန်တော်တို့ဘာသာရေးအဖွဲ့အစည်းတွေကလည်းအဲ့ဒီဘက်မှာပဲကျွန်တော်တို့အပြည့်အဝရည်တည်လျက်ရှိတယ်ဒါတွေအားလုံးကိုမှန်မှန်ကန်ကန်မှန်ကန်နဲ့ရှုထောင့်ရနေဖော်ထုတ်ပေးဖို့အတွက်ကျွန်တော်တို့မှလည်းထိုက်လျောက်တာဝန်ရှိတယ်အစိုးရကလည်းပြည်သူမထိခိုက်မနစ်နာရအောင်အကြံဖက်သမားကိုတေချာစုံစမ်းပြီးတော့မှအပြစ်ပေးရမှာပါရှင်ဟိုသတင်းကြားရဆိုတာနဲ့တိုက်ခိုက်တယ်ဆိုတာတကယ်တော့မှားရွင့်တဲ့အချက်လို့ကျွန်မမြင်ပါတယ်အဲ့လိုသတင်းကြားနဲ့တိုက်ခိုက်တာဆိုတာပြည်သူတွေအများကြီးထိခိုက်နေနိုင်စီပါတယ်ရှင်လက်ရှိအချိန်ထိမောင်နှောမြို့နယ်အတွင်းကျေးရွာများအနီးမှာလုံခြုံရေးတပ်ဖွဲ့များနဲ့အကြမ်းဖက်တိုက်ခိုက်သူများကြားအပြန်အလှန်တိုက်ပွဲတချို့ဆက်လက်ဖြစ်ပွားနေပြီးအကြမ်းဖက်လုပ်ရက်ကိုဘယ်အဖွဲ့အစည်းကပြုလုပ်တယ်ဆိုတာကိုအစိုးရကထုတ်ပြန်ခြင်းမရှိသေးပါဘူးပြည်တွင်းမှာရှိတဲ့မွတ်စလင်အဖွဲ့အစည်းကလည်းကိုခွေရဘာသာလူမျိုးနွယ်စုတွေကိုအကြောင်းပြုပြီးထင်အောင်ထင်မှပြုလုပ်နေမယ့်အစားအမှုမှန်ကိုဖော်ထုတ်ပြီးကြောသားရင်သားမခွဲကြပဲအရေးယူနိုင်ဖို့အတွက်ဝိုင်းဝန်းကူညီပေးဖို့တိုက်တွန်းထားပါတယ်ကျမလေးလေးမောင်မ